အားလုံးပဲမင်္ဂလာပါ။တကြံကတော့အကျိုးနည်းမှပဲရှိသေးပေမဲ့လည်းစစ်ခွေးတွေနဲ့ဘောမာတွေကတော့တဖြုတ်ဖြုတ်နဲ့ကိုတီးကုန်ကြပါပြီ။အဲ့ဒီအပြင်စိတ်ဝင်စားစရာသတင်းကြောင်းအရာတွေကိုလည်းတင်ဆက်ပေးပါမယ်။ပထမအဦးဆုံးအနေနဲ့တင်ဆက်လို့တဲ့သတင်းကတော့မင်းအွန်လိုင်းကိုဖြုတ်ချပြီးတော့အာနာလူကြီးသဘောထားတင်းပါလေစစ်ဘူဂျီဟောင်းနေစီစဉ်ခဲ့ကြပါလေ။အချက်ပဲစစ်ကောင်းဆောင်မင်းအွန်လိုင်းကနေပြီးတော့မှသူ့ကိုဖြုတ်ချပြီးတော့အာနာလူကြီးကိုကြံစီဆိုတဲ့ဆစ်ဆွဲခြင်းနဲ့စစ်ဘူဂျီဟောင်းနေနဲ့လက်ရှိဘူဂျီတချို့ကိုဆိုင်မစင်ပုံမစင်ဖန်စီရဲ့ရည်ရွယ်ချက်တွေလှုပ်လာနေပါလေ။ရှမ်းပြည်နယ်မြောက်ပိုင်းဒေသတစ်ခုလုံးစစ်တပ်ကလက်လွတ်လိုက်ရတာစကိုင်းတိုင်းမကွေးတိုင်းချင်းပြည်နယ်ကရင်ပြည်နယ်ရခိုင်ပြည်နယ်တနင်္လာရီတိုင်းစတဲ့နိုင်ငံနဲ့မှာစစ်တပ်ကအကြီးအကျယ်ရှုံးနေပြီးတော့နေမျိုးတွေဆုံးရှုံးလိုက်ရတာကြောင့်မင်းအောင်လိုင်းရဲ့ကင်တမှုစီမံခန့်ခွဲမှုညံပြင်းနေဆိုပြီးတော့စီနီယာဘိုချုပ်ဟောင်းတွေကပေါပေါတင်းတင်းပြည်တင်ဝေဖန်လာကြတာပါတချိန်ကမင်းအောင်လိုင်းကိုအာဏာသိမ်းဖို့တိုက်တွန်းခဲ့တဲ့မဘာသားတွေနဲ့အမျိုးသားရေးလှုပ်ရှားသူတွေကမင်းအောင်လိုင်းကိုအရက်ဘက်ဝန်ကြီးယာတို့ပဲယူပြီးတော့စစ်တပ်ရဲ့တက်ချုပ်ယာတို့ကိုဒုစစ်ခေါင်းဆောင်စိုးရင်ကိုလှည့်ပေးဖို့အထိဆန္ဒပြတောင်းဆိုမှုတွေလုပ်ခဲ့ကြပါလိမ့်မင်းအောင်လိုင်းကစစ်တပ်တိုင်ဝမ်ထဲမှာတော့စန့်ကျင်သူများစွာနဲ့မကြိုက်မနစ်သက်သူတွေမြောင်များစွာရှိလာနေပါလိမ့်မင်းအောင်လိုင်းစီမံခန့်ခွဲမှုတွေကိုမကြိုက်မနစ်သက်လို့ပုံမလင်းထုတ်ဖော်ဝေဖန်လာသူတွေထဲမှာလယ်စဲဝင်ကြီးဟောင်းဒုဘိုချုပ်ကြီးဟောင်းမြန်လိုင်းဘူလလဆွေတို့ကထိတ်တန့်ကပြေးနေပါလိမ့်ချက်ဖို့ပါတီရဲ့အစည်းအဝေးတွေစစ်ဘိုချုပ်ဟောင်းတွေတိတ်ဆုံကြတဲ့ပွဲတွေမှာမြန်လိုင်းလှဆွေရဲ့သဘောထားတင်းမာတဲ့စစ်ဘိုချုပ်ဟောင်းတွေကမင်းအောင်လိုင်းရဲ့စီမံခန့်ခွဲမှုအမှားတွေကိုပေါ်ပေါ်တင်တင်ပြင့်တင်ဝေဖန်လေးရှိတယ်လို့သိရပါတယ်။မင်းအောင်လိုင်းကိုမကြိုက်မနစ်တကြတော့တဲ့စစ်ဘိုလ်ချုပ်ဟောင်းတွေကိုလေ့လာကြည့်မယ်ဆိုရင်အခြေခံအားဖြင့်လူမိုက်တရေစိတ်ရှိသူတွေဖြစ်တယ်ဆိုတာသိရမှာပါ။ဥပမာအားဖြင့်လဲဆဲဝင်ကြီးဟောင်းမြင့်နိုင်ဆိုရင်စစ်တပ်ထဲမှာတလျှောက်လုံးမိုက်မိုက်ကန်ကန်စိုးတိမ်မှယူရခဲ့တဲ့သူပါ။အဲမိတ်အရာဆိုရင်လူတက်ဖို့ဝင်မလေးတဲ့ဉာဏ်ရှိတဲ့သူလည်းဖြစ်ပါတယ်။အခြားတစ်ဖက်မှာလည်းဘူးလက်လှဆွေကလည်းမြင့်နိုင်လိုပဲလူမိုက်တရေရှိတဲ့သူပါ။အေဗီလာ9ရက်နေ့မှာလဲဆဲဝင်ကြီးဟောင်းမြင့်နိုင်ကိုစစ်တပ်ကလာရောက်ဖမ်းဆီးခဲ့ပါတယ်။လဲဆဲဝင်ကြီးကသူ့ရဲ့ဘဝမှာလေယာမီတွေကိုတတ်မှတ်နာမည်နဲ့ယူခဲ့တဲ့အချင်းပြတ်ခြားဆမှုနဲ့အမှုဖွင့်ပါလိတကယ်တော့သူလဲဆဲဝင်ကြီးဖြစ်ခဲ့တာတမနာဦးသိစင်ရဲ့ဆူရလက်ထက်2011ခုနှစ်ကနေ2016ခုနှစ်ကာလပဲဖြစ်ပါလိ